อาคามาหนีเมไอ้เมเนาะอยีด้วย2000 3000ชิเตลูกပြောอยู่ดาบีลงมามามันกูสุดาတော့ကျွန်တော်အတိအင်းပြောလိုက်ပါလေ။ဘာလို့ကျွန်တော်ဒီ600ဆိုတဲ့ဒီတက်ကိုတွတ်ချက်ခံမြို့ပြညင်ညာစီမံခန့်ခွဲမှုသူ့ရဲ့ကျွန်တော်နီးပညာပညာရဲ့ပိုင်းကကျွန်တော်စစ်ပြီးတော့ကျွန်တော်ဖော်မြူလာတွေကိုထည့်တော့ထွက်လာတဲ့ဒီတွက်ဖြစ်တဲ့အတွက်ကြောင့်ဘို့နော်ကျွန်တော်တကယ်လို့များဟာခါမှာမြင်ရရင်လူ2000အင်းချင်း2000 3000ရှိတယ်လို့ပြောရင်ညီကစားလို့မယ်သူတွေနော်ဝိသမလောဘသားတွေဒါလှုပ်ရှားနေတယ်လို့ဒီရင်ပြောလိုက်ပို့တော်သူရှိတာတော့အပြင်ကလာရဲဆိုပြီးကရှင်းရှင်းလင်းဖြစ်ပါတယ်နော်နိုင်ငံသားမှနေတဲ့လူတွေပြန်လာခြင်းနဲ့အိန္ဒိယမှာနေတဲ့ပြန်လာခြင်းဒါကလုံးဝရှိတယ်နော်ဟိုအပြင်ကလည်းလာပြီးတော့အခြေချတာဖြစ်အငိမ့်စားခုနတို့တော်ဥဒ္ဒတိပြန်ပြတယ်လို့အငိမ့်စားတွေပြန်တော့ပြန်လာခြင်းဆိုရဲအဲ့ဒီချက်ရှင်းရှင်းလင်းဖြစ်ပါဒါကအိန္ဒိယအထက်ဝင်ဖြစ်ပါလက်ရှိဟာခါမျိုးမှာနေထိုင်တဲ့အထက်ကနေတော့အိ2000 3000ဆိုတဲ့အထိမရှိပါဘူးဆိုတဲ့အကြောင်းကိုကြုံကြိုက်တယ်ကျွန်တော်လည်းပြည်ပြည်ရှင်းရှင်းပြပြလိုက်ပါတယ်ကျွန်တော်မဲမဲ့မဲ့အစီအစဉ်ကတော့20နိုင်ရမှာဖြစ်ပါလေပထမအစီအစဉ်ကတော့ရမရမဲနိုင်မှာဖြစ်ပါလေရမရမဲနိုင်တဲ့အခါမှာကျွန်တော်ခဏနေလေးအသေးစိတ်ရှင်းပါလိမ့်မယ်ကျွန်တော်ဒီဘက်နည်းနည်းလေးပို့ပေးပါဦးမဲနိုင်မယ်ကလေးဒီကလေးကြောက်လေးဒီဘက်နည်းနည်းပို့ပေးပါလိမ့်နော်အဲ့တော့မဲနိုင်တဲ့အခါမှာကျွန်တော်ဒီဘက်ဒီဘက်မဲကုန်တခုရှိပါလေဒီထဲမှာကျွန်တော်ဘာမှမရှိပါဘူးဘာမှမရှိပါဘူးအဲ့တော့ဒီထဲမှာကျွန်တော်ပထမဆုံးမဲနိုင်မှာကဆရာတော်များတိတ်ကတော်ဆရာတော်များเนาะဒါနဲ့ပြည့်နေဖြစ်ပါတယ်မဲနိုင်ပရှိသူများဈေးကိုကျွန်တော်ဖတ်ပြတော့ဒီထဲမှာဖြစ်နေတယ်ဒီထဲမှာ84ဒီ84ဒီကိုဖြစ်နေမှာဖြစ်ပါတယ်အဲ့တော့ဘီရဲ့ခါမှာဒီဘက်မှာကြတော့ပေါက်မပေါက်เนาะပေါက်မပေါက်ဖြစ်ပါတယ်ဒါတက်ပါဒီတက်ပါရမရဖြစ်ပါသူ့ရဲ့ခွဲတန်းက20ဖြစ်ပါအဲ့ဒီအတွက်ကြောင့်မလို့ပေါက်မဲက20ဖြစ်ပြီးတော့ဗလာမဲက60လေးခုဖြစ်ပါအဲ့ဒါကိုတက်ပါထည့်တယ်ဖြစ်ပါအဲ့ဒီအခါမှာကျွန်တော်ဒီဘက်ကနော်ဒီသမီးကနော်သမီးဖြစ်နိုင်ရင်ဟိုတတ်နိုင်သမီးလက်ကိုဒီလောက်ချီနော်သမီးလက်ထဲမှာနော်ဖဲသမားတွေကိုမကစားနော်နော်ဒီလိုပတ်လိုက်ဒါမှချွတ်ချွတ်ထားတယ်ဒီအဲ့ဒီဟာကတော့ရှင်းရှင်းလေးလေးမြင်ရတယ်ကောင်းတယ်။နောက်တစ်ပတ်တွေပဲဖြစ်လိုက်။နော်။ဖြစ်ပေတဲ့ဒီတစ်ပတ်တွေဖြစ်လိုက်မလို့ဘူး။ဟုတ်ပြီ။သမီးနဲ့မှာဘာမှမရှိဘူးဆိုတာရှင်းနေရမှာနော်။နောက်ဒီတော့ပေးတော့မှလည်းရှင်းနေလို့ပြောရသေးတယ်။အဲ့တော့ဒီအနိုင်ပါ။နိုင်ပြီးတော့နာမည်ကိုပြော။နာမည်ကိုထွက်လာပါမယ်။ပြီးဒီဘက်ကကျင်းနေပုံလိုက်။ဟုတ်ပြီ။ဟုတ်ပြီ။ဒီဘက်ကသမီးကနိုင်ပါ။နော်ရရဲဆိုလို့ရှိရင်အဲ့ဒါရပါလေမရဘူးဆိုမရဘူးတော့တစ်ခါလေးဖြစ်ပါတော့ဒါမျိုးပထမအဆင့်ဖြစ်ပါလေအဲ့လိုမျိုးနာမည်နိုင်တယ်ဒီဘက်ပေါ့ပေါ့နိုင်တယ်ဒါပထမအဆင့်ဖြစ်ပါတော့ဒါအကုန်ရသွားဆိုတော့အွင့်နေရရသွားပြီဆိုတော့ဒုတိယအဆင့်ဒီဘက်မှာဒီထဲမှာပေါ့မဲနေတာအားလုံးဒီထဲမှာတက်ပြီဖြစ်ပါတော့တော့ဒီထဲမှာပြီးတော့မှအဲ့ဒီနေရာကိုဒီထဲမှာပြန်ထည့်ပါမယ်ဒီတော့မှာဒီချက်ဒီဘက်မှာမထည့်လဲဆိုလို့ရှိရင်အကွက်အမှတ်နော်ကျွန်တော်ထည့်နေမှာဖြစ်ပါအဲ့တော့ဒီဘက်ကပေါ့မဲပေါ့ပီတန်းဒီကနာမည်ပြီးတော့ဒီဘက်ကဗာတဲ့အကွက်နံပါတ်ပဲနိုင်ဖြစ်ပါတယ်အဲ့ဒီပုံစံကိုကျွန်တော်နိုင်သွားပြီဖြစ်ပါလေဆိုတဲ့အကြောင်းကျွန်တော်ပြပြပို့ပါတယ်ဒီလိုနိုင်တဲ့အခါမှာကျွန်တော်ယူပြီးပေါ့အသိဉာဏ်တွေများအနေနဲ့ကျွန်တော်ပြုတ်ပြုတ်ပြပါဗျာကျေးဇူးတင်ပါတယ်တာကြပါဘူး။ဆရာမ။ဆရာမ။ကုရာထောင်။ကုကျုံဘုံ။ကုရံလျဲ။နော်။နောက်ကုပလျဲ။ဘုဒ္ဓဘာသာ။နော်ကျန်နေတာ။ဘုရား။ဘုံနော်။နော်။အဲ့တော့ဒီပုဂ္ဂိုလ်များကဂျူရီစင်နေတဲ့သူတို့ဒါတခုချင်းစစ်စစ်ဖြစ်ပါလား။အဲ့တော့ယံမြတ်ကိုတခါလေအများမြင်အောင်တခါလေဒီထက်မှာကိုကုကရံဒုံနော်ပေါ့နေစတခါလေအမှန်ချစ်မပေါ့ဘူးရှင်ကြည့်ကြည့်ကတခါလေးဒီမှာလည်းတင်သွားပြပါမယ်ပြီးတော့မှဟ
ဟိုဂျူပီနေလက်ထက်မှလည်းကျေးဇူးမတက်ရတဲ့ဆောင်းမင်းပါယေရှုကြီးနော်ဂျူပီနေလက်ထက်မှလည်းသူတို့ရမရအကုန်လုံးဖြစ်တာဒါတော့သူတို့တစ်ခါလေလူ9ယောက်ကမတန်းတဲ့ခါလေလူကြီး9ယောက်ကတစ်ခါလေမတန်းနေပြီးမှဖြစ်တယ်လို့သူတို့တစ်ခါလေမြင်အောင်ဒီမှာလည်းဖြစ်ပြီးမှဖြစ်ပါတယ်တကယ်လို့မတန်းကျင်တဲ့အခါမှာတဆုံးပြတွဲချော်တာရှိနေပဲဒီမှာရှိတော့သူကတစ်ခါလေကျွန်တော်ကြည့်လို့ရပါတယ်ကျွန်တော်ဒီမှာမီဒီယာလည်းရှိပါတယ်နော်မီဒီယာလည်းရှိပါတယ်ကျွန်တော် live လည်းလုပ်ရတယ်တက်တယ်မြင်ပေးပါဒါရှိပါတယ်ဆိုတော့ဒါပြီးတာနဲ့ဒီဟာကိုတခါလေကျွန်တော်စက်ပြက်ကပြီးလုပ်ပြီးတော့လူကြီးတွေတခါလေလက်မှတ်ထိုးတော့တခါလေမတန်းပြင်ဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီအပတ်နေရာကျွန်တော်မင်းတိုင်းတဲ့ကိစ္စနဲ့ပတ်သက်ပြီးနော်ပွင့်လင်းနေတာအရှိဆုံးနဲ့ကျွန်တော်ဆောင်ရွက်ပေးတော့မယ်ဆိုတော့ဒီကိစ္စကတော့ပါလေဒီကောင်ချုပ်အနေနဲ့ကတော့ဒီနေ့ကျွန်တော်တို့ဆောင်ရွက်တဲ့ခါမှာကျွန်တော်ပြည်နယ်ဝန်ကြီးကြီးရောပြည်နယ်လူထုဖြတ်ကြီးတို့ဟာမင်းရှိပြီးတဲ့အတိုင်းပဲပွင့်လင်းနေတာမျိုးရှိရှိနဲ့ကျွန်တော်ဆောင်ရွက်ပေးတာဖြစ်တယ်လို့နော်မြေကြီးတစိုးနဲ့ဆောင်မှာပေးစီရမလို့လေနေရာချထားမှုဖြစ်ပါလေကျွန်တော်ဟာကားသူဟာကားသားများကျွန်တော်ဝိင်းမြေအချင်းတက်ရရှိနိုင်ဖို့အတွက်ကျွန်တော်ထူးဆန်းဆောင်ရွက်တဲ့ခါမှာကျွန်တော်တစ်စိတ်ဒီစိတ်ဆက်ရှိနေစေတဲ့ဆောင်ရွက်ကိန်းရတဲ့အပိုင်းဖြစ်တဲ့အတွက်ကြောင့်မလို့နော်ကျွန်တော်နည်းနည်းဒီပါအချိန်ကြာပြီးသွားနေပြီဒါဖြစ်တော့လည်းပဲစနစ်ကြံညီနိုင်ဆောင်ရွက်နေတဲ့အတွက်ကြောင့်မလို့အထူးသဖြင့်ဒီကတည်းကတွင်းမှာနော်ဟိုအကြောင်းနီးမျိုးနီလန်မျိုးစုံတွေမိကအုံပြုခဲ့တော်သူများအစားထိုးပြီးတော့လက်ခံပြီးခဲ့တော်သူများနော်ကျွန်တော်ပြန်ပြီးတော့ညီနိုင်တဲ့ခါမှာဟိုချင်းချင်းဖြူးဖြူးနဲ့ပူပေါင်းဆောင်ရွက်ပြီးတော့ဟိုဝိုင်းမှုဒီပြေကြတော့သူများတို့ကသူ့ကျေးဇူးတင်ရှိတယ်လို့ဒီနေရာချထားပြီးတဲ့အခါမှာလည်းပဲသက်ဆိုင်ရာအကွက်ပေါက်ပြီးတော့မှသွားဆက်တော့မိမိတို့အကွက်ကိုသွားပြီးတော့ဆောက်လုပ်နေတဲ့အခါမှာတဆုံးဒီယာကံပွဲမှုတွေနော်တဆုံးဒီယာကြောင်းဝင်နောက်ရှက်မှုတွေရှိလာခဲ့တယ်ဆိုရင်ကျွန်တော်ကိုအချိန်ယူပြီးပါပါဥပဒေရနော်ကျွန်တော်အမေယူဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။လက်ရှိကျွန်တော်အစဉ်အဆက်စိတ်ရှင်နေစီနဲ့ဒီနိုင်ငံဆောင်ရွက်ပြီးသားဖြစ်တဲ့အတွက်ကြောင့်လို့အဲ့ဒီအကွက်တရားလက်ရှိကျွန်တော်နေရာချထားမယ်ဒီကနေရာအတွင်းမှာမြစ်တိကံပတ်မှုနောက်ရှက်မှုမရှိနိုင်ဘူးဆိုတာကျွန်တော်ဒီနေရာမှာထားပါတယ်။တကယ်လို့ကံပတ်မှုဟိုနောက်ရှက်မှုရှိတယ်ဆိုရင်ဥပဒေလုံထုံလို့ပြီးပြက်ပြက်သားသားကျွန်တော်အရေးယူဆောင်ရွက်သွားမယ်ဆိုတာကိုကြုံကြိုက်လို့ပြောတော့ဒါတခါလေးအတိပေးတိလေးပြပါလေအတိလေးပြပါလေဆိုတဲ့အကြောင်းကျွန်တော်ရှင်ရှင်ပြပြပါလေတကယ်လို့ဒီမှာကျွန်တော်ဒီနေ့မင်းနိုင်တဲ့အစီအစဉ်နဲ့ပတ်သက်ပြီးတော့ဆက်လက်ဆောင်ရွက်ပြမယ်မြေမိမိအပိုင်းကိုပြန်ရုပ်ချုပ်မှုဆက်လက်ရှင်ရှင်ပြပြသွားမှာဖြစ်တဲ့အတွက်ကြောင့်မလို့မင်းညာပေါက်ပြီးတော့မှဆက်လက်ဆောင်ရွက်ရမယ်အပိုင်းနဲ့ပတ်သက်လို့မရှိမနေတဲ့ကိစ္စမျိုးရှိတယ်ဆိုလို့ရှိရင်တော့ခင်ဗျတို့ကလည်းဆက်လက်ဆက်သွယ်ပြီးတော့ဆောင်ရွက်နိုင်ပါလေဆိုတော့အကြောင်းကျွန်တော်လည်းရှင်းလင်းပြပြပါမယ်။ရောက်စတဲ့အချိန်မှာဂျေဇုနိုင်တင်ရှိပါလို့ဆိုတဲ့အကြောင်းပြောပြပါမယ်။